ပန်းနိုင်ရောက်ဖို့အတွက်လူတွေရဲ့မျက်လုံးကိုမကြည့်ပါနဲ့ကိုလမ်းကိုသာကြည့်ပါအောင်မြင်မှုရဖို့အတွက်လူတွေရဲ့စကားကိုနားမထောင်ပါနဲ့ကိုဆုံးဖြတ်ချက်ကိုသာခိုင်ခိုင်မာမာချပါဘဝတလန်းအတွက်လူတွေရဲ့အမှုရာတွေကိုဂရုမစိုက်ပါနဲ့ကိုလှုပ်တဲ့နာကိုရဲရဲဝင်းဝင်းသာလှုပ်ပါစကားမများပြောမိယူနေသလားလို့အထင်ခံရလိမ့်မယ်စကားပြန်မပြောရင်လည်းမာနကြီးတယ်လို့အထင်ခံရလိမ့်မယ်အမြဲတမ်းပြုံးနေရင်ပေါ်တော်တော်လို့အထင်ခံရလိမ့်မယ်တီတီကြီးကြီးနေမိရင်လည်းဘဝင်မိနေတယ်လို့အထင်ခံရလိမ့်မယ်ကိုဘဝကိုကိုကိုတိုင်းပဲသိနေတာပါသူတစ်ပါးကိုမထိခိုက်ပဲကိုအဆင်ပြေတယ်လို့နေထပ်ဖို့ကအရေးကြီးပါတယ်သူတစ်ပါးလဲကြနေရင်စေတနာတန်တန်နဲ့တတ်နိုင်တယ်လို့ဆွဲထုတ်ပြလိုက်ပါကိုလဲကြရင်တော့ကိုကိုယ်တိုင်းပဲပြန်ထနိုင်အောင်ကြိုးစားပါဘာကြောင့်လဲဆိုတော့ကို့လိုစိတ်တက်မျိုးကသူများစီမှာရှိနေမှာမဟုတ်လို့ပဲမနေ့ကဆိုတာအတိတ်တစ်ခုပါမနေ့ပြန်ဆိုတာလည်းအိမ်မက်တစ်ခုပါပဲဒီနေ့တောင်ရင်ဘဝတစ်ခုပဲမဟုတ်ဘူးလားဘဝဆိုတာပျော်လဲတစ်နေ့မပျော်လဲတစ်နေ့ပါပဲအကောင်းဆုံးဖြစ်အောင်ဘယ်လိုဖြတ်တန်းရမလဲဆိုတာကို့ပေါ်မှာပဲမူတည်တယ်အယိုးသားဆုံးလူတယောက်မဖြစ်သေးရင်တော့ကိုကိုကိုမလိမ်မိပါစေနဲ့ယုံကြည်မှုမပြတ်ပါစေနဲ့ကို့အတွက်ကိုယုံကြည်ရဆုံးကကိုတယောက်တည်းပဲရှိတယ်